အခက်ခဲနဲ့အခွင့်အရေးဆိုတာကပတ်စံမှာရှိတဲ့ခေါင်းနဲ့ပန်းလိုပါပဲနှစ်ခုလုံးကကြောချင်းကပ်ပြီးတော့အမြဲတမ်းအတူရှိပါတယ်အခွင့်အရေးရှိတဲ့နေရာတိုင်းမှာအခက်ခဲရှိတယ်လို့အခက်ခဲရှိတဲ့နေရာတိုင်းမှာလည်းအခွင့်အရေးကရှိပါတယ်လူတော်များများကဖျားသခင်စီကအခွင့်အရေးလိုချင်ပါတယ်ပြဿနာကဘာလဲဆိုတော့အခက်ခဲကိုမရင်ဆိုင်ချင်တာပါဒါကြောင့်ဆုတောင်းတာတောင်မှအခက်ခဲမရောက်ဖို့လူတွေကဆုတောင်းတယ်အဓိပ္ပာယ်ကဘာလဲဆိုတော့ခေါင်းနဲ့ပန်းလိုကြောချင်းကပ်နေတဲ့ပတ်စံမှာအခက်ခဲမရောက်လာရင်အခွင့်အရေးလည်းရောက်လာမှာမဟုတ်ပါဘူးဒါကြောင့်ဖျားအုံပြတဲ့ဝိညာဉ်ရခေါင်းဆောင်တွေနှုတ်ကပတ်တော်တွေရပုဂ္ဂိုလ်တွေအားလုံးကသူတို့ကိုဖျားပေးတဲ့ကြီးမားတဲ့အခွင့်အရေးတွေအရိုက်အရာတွေကိုသူတို့ကဘယ်နေရာကနေပြီးတော့ရှာဖွေတွေးရှိခဲ့တယ်လဲဆိုရင်အခက်ခဲလူတွေကြောက်နေတဲ့အခက်ခဲတွေကနေပြီးတော့ရှာဖွေတွေးရှိပါတယ်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး16မှာဆိုရင်ဤတိုင်းဂေါလိယဆိုတဲ့ပုဂ္ဂိုလ်ကတနည်းကိုနှစ်ကြိမ်ရပေါင်း40လာကြိမ်ဆဲပါတယ်ဣသရေလတိုင်းပြည်ကိုဤတိုင်းသူနဲ့အတူစစ်ပြိုင်ဖို့အတွက်ရပေါင်း40လုံးလုံးအကြိမ်80လာစိန်ခေါ်ပါတယ်တကယ်စဉ်းစားကြည့်မယ်ဆိုရင်ဒါကကြီးမားတဲ့အခက်ခဲပဲဖီတီလူတွေကရန်သူတွေကဝိုင်းထားတယ်ဝိုင်းထားတဲ့အပြင်6တောင်းတဲ့တစ်ခါရှိတဲ့ကြီးမားတဲ့နော်ဘသူမှပြိုင်လို့မနိုင်တော့ဘူးလို့ထင်တဲ့အခက်ခဲကြီးကနေ့တိုင်းစိန်ခေါ်ပါတယ်အဲ့တော့လူတိုင်းကအဲ့ဒီအခက်ခဲကိုကြီးတဲ့အခါမှာကြောက်လို့ပုန်းနေကြတယ်ဘသူမှဒီအခက်ခဲကိုဖြေရှင်းဖို့အတွက်ရင်ဆိုင်ဖို့အတွက်ဆန္ဒမရှိကြဘူးတကယ်လို့လူတွေမသိတဲ့အရာရှိပါတယ်လူတွေကအခက်ခဲကိုပဲမြင်တာပါအဲ့ဒီအခက်ခဲကိုရင်ဆိုင်ပြီးတဲ့အခါမှာရမယ်အခွင့်အရေးကိုလူတွေကမမြင်ပါဘူး။ဒါကိုဓမ္မရာဆိုရင်ပထမဆုံးခန်းကြီး16အငယ်26မှာဒါဝိကအဲ့ Facility လူကိုတွေ့တဲ့အခါမှာလူတွေကအခက်ခဲလို့မြင်ပေမဲ့ဒါဝိကတော့အဲ့အခက်ခဲကိုအခွင့်အရေးလို့မြင်တယ်။တော့သူကဘာပြောလဲဆိုတော့အဲ့ဒီ Facility လူတဲ့ရင်ဘာအခွင့်အရေးရမလဲလို့သူကမေးခဲ့တယ်။ဘာဖြစ်လို့သူကသူများတွေလို့အခက်ခဲလို့မမြင်တယ်လဲဆိုသူသိတယ်။ဒီအခက်ခဲဒီသူ့ဘဝကြဆုံးမဲ့အခက်ခဲဒုက္ခရောက်မဲ့အခက်ခဲမှုပဲ ਨੇ ဒီအခက်ခဲကသူ့ဘဝအတွက်ကြီးမားတဲ့အခွင့်အရေးတစ်ခုဖြစ်လာမယ်ဆိုတာမြင်ပါတယ်။ကျွန်တော်ညီကောင်တော်မတွေအခုတင်ကြုံရတဲ့အခက်ခဲတွေကစိတ်တကြဖို့မဟုတ်ပါဘူး။ခေါင်းကိုပြီးအဲ့ခေါင်းရဲ့တစ်ဖက်မှာရှိတဲ့ကြောချင်းကပ်နေတဲ့ပန်းကိုလည်းမြင်ဖို့လိုပါတယ်။အခုတင်ခေါင်းကိုမြင်လိုက်တာနဲ့ပန်းကိုအဲ့ခေါင်းရဲ့အနောက်မှာပန်းရှိတယ်လို့ပဲအခက်ခဲကိုမြင်လိုက်တာနဲ့အဲ့ဒီအခက်ခဲအနောက်မှာအခွင့်အရေးရှိသေးတယ်ဆိုတာမြင်တတ်ဖို့လိုပါတယ်တော့ဒါဝိကဂေါလိယပေမြင့်လည်းမမေးပါဘူးသူကင်တဲ့လံဘလောက်ကြီးလည်းမမေးပါဘူးသူလူဘလောက်တက်ခဲလည်းမမေးပါဘူးသူမေးတဲ့မေးခွန်းရှင်းရှင်းလေးပါပဲအဲ့ဒီဖီလီတီလူကိုတက်ရင်ရမယ်အခွင့်အရေးကိုပဲမေးပါတယ်ကျောင်းတော်ကြီးကဘာလို့မလဲအခုကျွန်တော်တို့တတော်များတော်တော်များများအခက်ခဲရင်ဆိုင်နေရပါတယ်ဒီနေ့အခက်ခဲကြီးကဂေါလိယလူပဲကြီးပါတယ်လူတိုင်းကိုစိန်ခေါ်ပါတယ်လူတိုင်းကိုအရှက်ခွဲပါတယ်တော်တော်များများထိတ်လန့်ဆိုးရင်နေရပါတယ်ဒါပေမဲ့လူတွေတတိမထားမိတာကဒါဝိလိုပဲဒီအခက်ခဲကိုကျွန်တော်တို့အောင်မြင်စွာရင်ဆိုင်ပြီးသွားရင်ရမယ့်အခွင့်အရေးကိုလူတွေမမြင်တာပါတော့ဒီတင်းနဲ့ကျွန်တော်ကတော့ဒါဝိလိုမြင်ရအောင်ဒါဝိလိုဒီအခက်ခဲကိုကြော်ပြီးကျွန်တော်တို့ရမယ့်ကောင်းချီးကိုမြင်ရအောင်တကယ်တော့ဒါဝိကဒီဂေါလိကိုဂဲတစ်လုံးနဲ့ရှင်းလိုက်တာပါဂဲတစ်လုံးနဲ့ရှင်းလိုက်တာပါဂေါလိကြီးပေါက်ကုန်လဲသွားပြီးနောက်ပိုင်းမှာလူတွေရဲ့တချင်းထဲမှာစာသားပြောင်းသွားတယ်ရှောလူအထောင်တောင်ဒါဝိအထောင်တောင်အံ့ဩစရာတိုင်းပြည်တစ်ခုလုံးကဒါဝိကိုချီးမြှောက်ကြတယ်။ဂဲတလုံးလေးတည်းနဲ့ဒီနေ့ကျွန်တော်တို့ချက်တော်ကြီးကိုပေါ်လာပါလေ။ကျွန်တော်တို့အခွင့်အရေးကိုမြင်မယ်ဘုရားသခင်ကိုကျွန်တော်တို့မျှော်လင့်မယ်ဆိုရင်ကျွန်တော်တို့မှာယုံကြည်ခြင်းတစ်ခုတည်းနဲ့အဲ့ဒီအခက်ခဲကိုကျွန်တော်တို့ကပေါက်လဲပြီးတော့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဒီနေ့လူတွေမမျှော်လင့်နိုင်တဲ့လူတွေမပေးနိုင်တဲ့အောင်မြင်ခြင်းကိုရမယ်ဆိုတာဒါဝိအသက်တာကသင်္ကန်းစာယူလို့ရပါတယ်ကျွန်တော်ညီကောင်မတော်ပါလေအခက်ခဲဥပဲမမြင်ပါနဲ့ဖရာတကြီးအဲ့ဒီအခက်ခဲကြားထဲမှာအဲ့ဒီအခက်ခဲကိုကြော်ပြီးတဲ့အခါမှာရမယ်အခွင့်အရေးကိုမြင်မယ်ဆိုရင်ဒါဝိလိုပဲအရင်တော့ကလုတ်ခဲ့တဲ့သူကြီးအထောင်ထောင်ပဲရမယ်တင်းရအတောင်းတောင်းရမှာဖြစ်ပါတယ်ကျွန်တော်ညီကောင်မတော်ပါလေအားပေးခြင်းနဲ့အခက်ခဲကိုပဲမမြင်ပါနဲ့အဲ့ဒီအခက်ခဲမှာပါလာတဲ့အခွင့်အရေးဆိုတာရှိသေးတယ်ဆိုတာမမေ့စေချင်ဘူးဖရာကောင်းကြည့်ပါစေThank you.